ကျွန်တော်တို့ရဲ့နိုင်ငံရေးပြောင်းလဲလုပ်လိုက်တဲ့အပေါ်မှာနိုင်ငံရေးပြောင်းလဲပုံမှာဒီနိုင်ငံရေးကောင်းဆောင်ရဲ့နှစ်မျိုးသွားပြီးတော့စစ်တပ်ရဲ့အရင်ကျူးလွန်ခဲ့တဲ့ရာဇဝင်မှုတွေကိုကျွန်တော်တို့အပြစ်ပေးအရေးယူဖို့အတွက်ကိုတက်ွက်ခဲ့တယ်။ မင်္ဂလာပါဆရာမပထမဆုံးအနေနဲ့ပေါ့နော်လက်ရှိလူခွင့်ရေးလှူရှာမှုနဲ့ပတ်သက်ပြီးတော့ဘာလို့လှူဆောင်နေလဲဆိုတာအရင်ဆုံးပြပြလို့ရမယ်ပါရှင်။ဟုတ်ကဲ့ပါမင်္ဂလာပါရှင်ဖက်ဒရယ်ချန်နယ်ကိုခုလိုမျိုးဖိတ်ပြီးတော့မှကျွန်တော်ရဲ့ပြောဆိုခွင့်ပေးရတဲ့ကျေးဇူးတင်ပါတယ်။ Women's Peace Network အနေနဲ့ဟိုအများသိကြတာပေါ့เนาะဒါပေမဲ့ကျွန်တော်ကကျွန်တော်ဖွဲ့စည်းဝီမင်းစ်ပီးစ်နက်တဝက်အနေနဲ့ကျွန်တော်တို့လူခွင့်ရေးချိုးဖောက်မှုတွေကိုမှတ်တမ်းတင်မှုတွေနောက်ပြီးတော့လူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့အသိပညာပေးမှုတွေပြီးလို့ချင်းကျွန်တော်တို့စီယုံလှုပ်ဆောင်မှုတွေပြည်တွင်းပြည်ပမှာလှုပ်လာတာဆိုလို့ရှိရင်ဒါစက်တနက်စက်နှစ်နှစ်လောက်ရှိပါပြီဒါအပြင်ကျွန်တော်တို့
ဆောင်လာတာ10စုနှစ်အဲတခုရှိပြီပေါ့เนาะအဲပြီးလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်တို့တိုင်းပြည်မှာအခွဲခြားဆက်ဆံမှုတွေပပျောက်ဖို့အတွက်အမုန်းတရားတွေလျှော့ချဖို့အတွက်ဆိုလို့ရှိရင်လည်းကျွန်တော်တို့အရက်ဖက်လူဖွဲ့စည်းကောင်းဆောင်တွေအဲ key stakeholder တွေကိုကျွန်တော်တို့ကစုပေါင်းပြီးတော့ကျွန်တော်တို့ပြန်ပြီးတော့မှဒီလိုမျိုးအမုန်းတရားဖြန့်ချိမှုတွေရော့ချသွားအောင်ခွဲခြားဆက်ဆံမှုတွေညှို့နှဲသွားအောင်တခြားအခွဲစည်းတွေနဲ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်တာတွေလှုပ်ဆောင်တာတွေအစဉ်တစိုက်ရှိခဲ့ပါတယ်အခုလူဦးတော်လှန်ရေးနောက်ပိုင်းမှာတော့ကျွန်တော်တို့ကဒီလူခွင့်ရေးမှတ်တမ်းတင်တာတွေကိုဆက်လက်လှုပ်ဆောင်နေပြီးတော့ကျွန်တော်တို့လူခွင့်ရေးနဲ့ပတ်သက်ပြီးတော့ဒီကုလသမဂ္ဂအပါအဝင်တခြားသောကမ္ဘာရဲ့ရက်ကနေပြီးတော့အရေးပါတဲ့အခွင့်အစည်းတွေအစိုးရတွေကိုကျွန်တော်တို့သတင်းမြန်မာပြည်မှာဖြစ်နေတဲ့အခင်းချင်းတွေကိုပြန်လည်မျှဝေရဲကျွန်တော်တို့ report တွေပို့ပေးရဲအဲ briefing တွေလုပ်တယ် policy briefing တွေလုပ်တယ်စသဖြင့်အဲလုပ်နေတယ်ပေါ့နော်ပြီးလို့ရှင်တော့ကျွန်တော်တို့နိုင်ငံတကာမှာအစစ်တပ်ကိုအရေးယူနိုင်ရေးကိစ္စရပ်တွေစစ်တပ်ကိုအပြစ်အဲကျွန်တော်တို့အရေးယူပိတ်ဆို့မှုတွေအဲရှိလာဖို့အတွက်ကိုတိုက်တွန်းလှုပ်ဆောင်မှုတွေလုပ်ပါတယ်အဲပြီးလို့ရှင်တော်လိုင်းရေးတက်မှာဆိုလို့ရှင်လဲကျွန်တော်တို့တက်နိုင်တဲ့ဘက်ကကြာရခန်းကဏ္ဍနေပြီးတော့ပါဝင်ပံ့ပိုးနေရတယ်ရှိပါတယ်ကျွန်တော်တို့လူငယ်တွေနဲ့လက်တွဲလှုပ်ဆောင်တာတွေအမျိုးသမီးတွေနဲ့လက်တွဲလှုပ်ဆောင်မှုတွေရှိပါတယ်ဒါပြင်ကျွန်တော်တို့ဖွဲ့စည်းနေတဲ့ဆိုလို့ရှင်လဲဒီ NUCC မှာအဖွဲ့ဝင်အနေနဲ့ပါဝင်ပြီးတော့ကျွန်တော်ကနေပြီးတော့အဲပါဝင်ပြီးတော့အပါဝင်နေရပေါ့เนาะဆိုတော့အဲအဲ့လိုလေးတော့လောလောဆယ်အလုပ်နေရာတွေရှိပါတယ်တခြားအလုပ်တွေလည်းအဲရှိရပေါ့နော်တခြားကိစ္စရတွေလည်းကျွန်တော်တို့ပြောလို့ရတဲ့ဟာတွေလည်းရှိတယ်လို့ပြောလို့မရတဲ့ဟာတွေလည်းရှိပါတယ်ရှင်ဟုတ်ကဲ့မြန်မာနိုင်ငံရဲ့လူခွင့်ရေးနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိအဆင့်ထိုးကျသွားတယ်လို့ပြောလို့ရနိုင်မလဲပေါ့နော်ပထမဆုံးဒီနိုင်ငံကဖွဲ့စည်းဖြစ်တဲ့ Freedom House ရဲ့တိုင်းတာချက်သူ့ရဲ့ ranking ရဆိုလို့ရှိရင်မြန်မာပြည်ဟာနံပါတ်6မှာရောက်နေရပေါ့နော်ဒါလူခွင့်ရေး overall လူခွင့်ရေးအခြေအနေကိုပြောတာပါဒီ2023မှာပေါ့နော်အဲတစ်ချိန်တည်းမှာပဲကျွန်တော်တို့ဒီဆိုးရွားတဲ့ရာဇဝတ်မှုတွေဖြစ်နိုင်ခြေရှိရဲ့အဲဒီတိုင်းတာမှုပေါ့နော် ranking နေမှာကြည့်မယ်ဆိုရင်ဥမာ Holocaust Memorial Museum တို့ကနေပြီးတော့ Holocaust Memorial Museum ကနေပြီးတော့တိုင်းတာချက်အရဆိုရင်မြန်မာပြည်မှာ mass atrocities ပေါ့နော် mass atrocities လို့ခေါ်တဲ့ဒီနိုင်ငံတကာရာဇဝတ်မှုတွေအစုလိုက်အပြုံလိုက်ဖြစ်ပေါ်တဲ့တပ်ဖြတ်မှုတွေဖြစ်နိုင်ခြေကနံပါတ်3နေရာမှာရှိနေပါတယ်။ကမ္ဘာလုံးမှာနံပါတ်3နေရာမှာရှိနေပါတယ်။အမတန်ဆိုးရွားတဲ့အခြေအနေလို့ကျွန်တော်တို့ပြောလို့ရပါတယ်။ခုန mass atrocities လို့ပြောတဲ့အခါမှာကျွန်တော်တို့ဒီ genocide ပါမယ်ပြောရှင် crimes against humanity ပါမယ် war crimes ပါမယ် ethnic cleansing ပါမယ်ပေါ့ဒီရာဇဝတ်မှု၄မျိုးဖြစ်နိုင်ခြင်းနဲ့ဖြစ်နေတဲ့အနေအထားဟာဆိုလို့ရှိရင်ကမ္ဘာပေါ်မှာအဆိုးဆုံးအခြေအနေရဲ့ number 3မှာရှိနေတယ်လို့ပြောလို့ရတယ်။ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အဲ့ဒါ ranking တွေပေါ့နော်ဒီကမ္ဘာလုံးနဲ့ရှင်ပြီး ranking တွေကျမတို့နိုင်ငံဖြစ်နေရောက်ရှိနေရအဆင့်အခြေအနေပေါ့နော်ဆိုတော့အမတန်ဆိုးရွားတဲ့အခြေအနေရောက်နေပါတယ်ပြည်တွင်းထဲမှာဆိုလို့ရှင်တော့အလုံးတိကျတဲ့အတိုင်းပဲကျမတို့ကလွတ်လပ်စွာထုတ်ဖော်ပြောခွင့်ပြောဆိုနိုင်ခွင့်အသက်ရှင်ရပ်တည်ပိုင်ခွင့်ရုပ်စွာဆုံးအခြေခံအခွင့်အရေးဖြစ်တဲ့ကျမတို့လူတယောက်အနေနဲ့အသက်ရှင်လုံလုံချုံချုံအသက်ရှင်ရပ်တည်ပိုင်ခွင့်ဆိုတာကျမတို့ပြည်သူတွေမှာမရှိတော့ဘူး
လှုပ်လှဆွာပြောဆိုပိုင်ခွင့်လှုပ်လှဆွာထုတ်ဖော်ပိုင်ခွင့်เนาะလှုပ်လှဆွာစုယုံပိုင်ခွင့်လူခွင့်ရေးတဲ့ကဘယ်အခွင့်အရေးမှကျမတို့ပြည်သူတွေမှာမရှိတော့ပါဘူးကျမတို့ပြည်သူတွေဟာဆိုလို့ရှိရင်ဒါဘာမှမလုပ်တဲ့လူတွေတောင်မှလမ်းပေါ်မှာအချိန်မရွေးအသက်ခံရနိုင်တယ်အချိန်မရွေးဖမ်းဆီးခံရနိုင်တယ်ကျမတို့အချိန်မရွေးနှီးပေါင်းစုံနဲ့ကျမတို့အကြမ်းဖက်မှုတွေအဲဒီ abuse တွေပေါ့နော်အာခံရနိုင်တယ်ဆိုတဲ့အနေအထားမှာရှိပါတယ်ဒီလိုမျိုးတော်လိုင်းမှာပါဝင်နေတဲ့လူတွေတွေမကဘဲနဲ့တာမန်ဘာမှမလုပ်ဘဲနဲ့မပါဝင်နေတဲ့လူတွေတောင်မှသူတို့ရဲ့ဘဝလုံခြုံမှုပါဆိုလို့ရှင်ကျောရုံနိုင်ငံမှာမရှိတော့ဘူးလူခွင့်ရေးဆိုတာလုံးလုံးများမရှိတော့ဘူးလို့ပြောလို့ရပါတယ်ဟုတ်ဆရာမအနောက်မျိုးဆရာမပြောသွားပါတော့လူခွင့်ရေးလုံးလုံးမရှိတော့ဘူးဆိုတဲ့ situation ကိုရောက်နေပြီပေါ့နော်ဆိုတော့ဆက်ဆက်ပြီးတော့လူခွင့်ရေးရှိတဲ့အခြေအနေနဲ့ဆုံးရှုံးတဲ့အခြေအနေကဘယ်လိုပေါ်ချမှုရှိလဲဆရာကျမတို့ကလူခွင့်ရေးရှိတယ်လို့ပြောတယ်ဆိုတဲ့ဟာကကျမတို့ကကျမတို့ရဲ့အခြေခံအခွင့်အရေးဖြစ်တဲ့လူတယောက်ဖြစ်ပိုင်ခွင့်ပေါ့နော်ကျမတို့ရဲ့အသက်ရှင်ရပ်တည်ပိုင်ခွင့်ပေါ့အသက်ရှင်ပိုင်ခွင့်ပေါ့နော်ကျမတို့ဟာကျမတို့အိမ်မှာနေတယ်ကျမတို့ရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေလုပ်တယ်ကျမတို့ရဲ့စီးပွားရေးလုပ်ငန်းတွေလုပ်တယ်အဲတခြားသောလုပ်တွေလုပ်တယ်ဆိုတဲ့နေရာမှာကျမတို့ကလွတ်လွတ်လပ်လပ်လုပ်ခွင့်ရှိပြီးတော့ကျမတို့သူများကသူတပါးကလာပြီးတော့ကျမတို့ရဲ့အသက်ရှင်ရပ်တည်ပိုင်ခွင့်ကိုအာမချိန်းချောက်မှုခံမနေရတာပေါ့ဆိုတော့လူတွေဟာကြောက်ရွံ့နေရမျိုးမကြောက်ရွံ့မှုတွေမရှိဘဲနဲ့ပေါ့နော်လွတ်လပ်စွာသူတို့အနေနဲ့လုပ်နိုင်တဲ့နေ့တူတူကလုပ်ငန်းတွေလုပ်နိုင်တဲ့ဆိုတဲ့ဟာကဒါ basics ပါအခြေခံအကျဆုံးဖြစ်တယ်အဲ့ဒီကနေမှကြော်လွန်ပြီးတော့လူတွေဟာဥပမာဆိုရင်တို့အနေနဲ့ Facebook ပေါ်မှာဖြစ်ဖြစ်ကျမတို့အပြင်မှာပဲဖြစ်ဖြစ်ပြောကျင်တဲ့အရာကိုပြောခွင့်ရှိတဲ့ဟာမျိုးပေါ့နော်ဥပမာအစိုးရကိုမကြိုက်ဘူးစစ်တပ်ကိုမကြိုက်ဘူးဘသူ့ကိုပဲကြိုက်ကြိုက်မကြိုက်ကြိုက်နိုင်ငံရေးအယူအဆတွေအပေါ်မှာနိုင်ငံရေးစနစ်တွေအပေါ်မှာကျမတို့ပြောဆိုဝေဖန်ပိုင်ခွင့်ပေါ့နော်လွတ်လပ်စွာပြောဆိုပိုင်ခွင့်ဆိုလို့သူတို့ဘာကိုပြည်သူချင်းချင်းကိုထိခိုက်နှံ့အောင်ဆဲဆိုနေတာမျိုးပြောတာမဟုတ်ပါဘူးကျမတို့ရဲ့အခွင့်အရေးဖြစ်တဲ့နိုင်ငံရေးတို့တခြားသောအများပြည်သူရေးရာတွေမှာလွတ်လပ်စွာပြောဆိုပိုင်ခွင့်တွေရှိတယ်ပြီးလို့ရှိရင်လွတ်လပ်စွာစုဝေးပိုင်ခွင့်တွေကျမတို့မှာရှိရယ်နောက်ပြီးတော့တခြားသောအခွင့်အရေးတွေပေါ့နော်ဥပမာတရားဥပဒေအောက်မှာတသားရဲ့ရှိနေတဲ့လွတ်လပ်တဲ့တရားခွင့်တရားဥပဒေရဲ့အောက်မှာကျမတို့ကလွတ်လပ်မျှတတဲ့တရားစီရင်မှုတွေခံစားပိုင်ခွင့်ရှိရယ်တရားဥပဒေစိုးမိုးမှုရဲ့အောက်မှာလုံလုံခြုံခြုံနဲ့နေရနိုင်တဲ့ဟာမျိုးပြီးရင်ကျမတို့ကိုဘယ်သူမှလာပြီးတော့ဖမ်းဆီးသွားတာမျိုးမရှိတဲ့ဟာမျိုးပေါ့နော်ပြောမယ်ဆိုလို့ရှင်ကျမတို့ကကိုလှုပ်ချင်တဲ့အလို့ကိုလွတ်လွတ်လပ်လပ်နဲ့ဘယ်သူမှတက်ခံရမလားဖန်ခံရမလားတောင်းမွှင်ကျမတို့ပစ္စည်းဥစ္စာတွေမနှက်ဖြန်ပါသွားမလားဒီနေ့ပါသွားမလားကျမတို့တခုခုပြောလိုက်လို့များတခုခုဖြစ်သွားမလားဆိုရဲစိုးရိမ်စိတ်တွေမရှိဘဲနဲ့အေးအေးချမ်းချမ်းနဲ့ငြင်းငြင်းချမ်းချမ်းနေနိုင်တဲ့ပုံစံဟာဆိုလို့ရှိရင်ကျမတို့တိုင်းပြည်မှာဒါလူခွင့်ရရှိတယ်လို့ပြောလို့ရတာဖြစ်ပါတယ်အဲဒါအပြင်ကျမတို့နိုင်ငံရေးအရနိုင်ငံရေးကိုဖြစ်ချင်တဲ့ကိုကနေပြီးတော့မျောမန်းတဲ့နိုင်ငံရေးစနစ်ကိုထိထောင်ပိုင်ခွင့်ကျမတို့ပြည်သူတွေမှာကိုမျောမန်းတဲ့နိုင်ငံရေးစနစ်ကိုထိထောင်ပိုင်ခွင့်ရှိတယ်ကျမတို့ကအာဏာရှင်စနစ်ကိုမကြိုက်ဘူးဆိုရင်တော်လှန်ပိုင်ခွင့်ရှိတယ်လို့ဒီမိုကရေစီကိုလိုချင်တယ်ဆိုရင်တည်ဆောက်ပိုင်ခွင့်ဒါကျမတို့ရဲ့အခွင့်အရေးဖြစ်တယ်အလားတူပဲဒီအစိုးရကိုမကြိုက်ဘူးဆိုရင်နောက်ထပ်အစိုးရကိုရွေးချယ်ပိုင်ခွင့်ရှိရပေါ့နော်ဒါလွတ်လွတ်လပ်လပ်နိုင်ငံရေးမှာပါဝင်ပိုင်ခွင့်ဒီလိုမျိုးရွေးချယ်ပြီးတော့ကိုကလွတ်လွတ်လပ်လပ်ပါဝင်ပြီးတော့မှကိုဖန်တီးကျင်တဲ့အနာဂတ်ကိုဖန်တီးနိုင်တဲ့ဟာကမှကျမတို့ကလူ့အခွင့်အရေးရှိတယ်လို့ပြောတာဖြစ်ပါတယ်ဆိုတော့အခုချိန်မှာကျမတို့ကဘာတစ်ခုမှမရဘူးဖြစ်နေရပေါ့နော်ဆိုတော့လူ့ခွင့်ရေးမရှိတဲ့ကာလဟာခုလက်ရှိကာလဟာလူ့ခွင့်ရေးကိုကျမတို့လုံးဝလုံးလုံးလေးလေးမှမရှိတဲ့ကာလလို့ပြောလို့ရပြီးတော့ကျမတို့လိုချင်တဲ့အနာဂတ်ကိုကျမတို့ကိုယ်တိုင်လွတ်လွတ်လပ်လပ်နဲ့ဖန်တီးနိုင်တဲ့ကာလဟာပြီးလို့ရှင်ကျမတို့ကြောက်စိတ်မရှိဘဲနဲ့ရှင်သန်ရက်တည်လုပ်ကိုင်စားတောက်နိုင်တဲ့ကာလဟာဆိုရင်လူ့ခွင့်ရေးရှိတဲ့ကာလလို့ကျမတို့ပြောလို့ရပါတယ်ရှင်ဟုတ်လူခွင့်ရေးခဏမျိုးဆရာမပြောသလိုပေါ့နော်ဆုံးရှုံးမှုတွေအကြီးဆုံးဖြစ်နေတယ်ပေါ့အချိန်ထဲမှာကျွန်တော်တို့ဒီမနေ့ကမနေ့ကနေ့ကပေါ့နော်ကျောင်းလမ်းမြင့်ကြီးရွာမှာပေါ့နော်ကျွန်တော်တို့ဘုန်းကြီးကျောင်းတစ်ကျောင်းမှာစစ်ဘေးရှောင်နေတဲ့ပြည်သူ28ယောက်အပါအဝင်ယဟန်3ပါးကိုလည်းဒါတစ်ခါတည်းပြစ်တက်လိုက်တာပေါ့နော်ပြစ်တက်လိုက်တဲ့အပုံတွေကိုလည်းဆိုးရွားကျွန်တော်တို့တွေ့နေရတယ်ပေါ့နော်
ဒါဆေးရုံမှုမြောက်တဲ့ကိစ္စလည်းဖြစ်တယ်ပေါ့။သို့ပေမဲ့လက်ရှိချိန်ထိစစ်ကောင်စီကိုပေါ့နော်နိုင်ငံတကာခံရုံးကပြပြယူခြင်းမရှိသေးဘူး။ပြန်လုပ်ခွင့်ရတယ်လား။ဘာကြောင့်လို့ဆံမမြင်တယ်လဲဆံမ။ဟုတ်ကဲ့ပါဒီလိုမျိုးကျမတို့ရဲ့ပြည်သူတွေကိုစစ်ကောင်စီကနေပြီးတော့အကြမ်းဖက်ပြီးတော့အစုလိုက်အပြုံလိုက်တပ်ဖြတ်တာတွေအစုလိုက်အပြုံလိုက်ဖမ်းဆီးတာတွေကိုလုပ်လာတာဆိုရင်ဒါအာဏာသိမ်းပြီးကဲကပုံမှုဆိုးရလာတာပေါ့နော်အရင်အဲ့ဒီမတန်ခင်ကဆိုလို့ရှိရင်လည်းဒါတိုင်းရင်းသားဒေသတွေမှာဒီလိုအပြုတ်မှုတွေသူတို့ဆယ်စုနှစ်ပေါင်းမြောက်များစွာပြုလုပ်ခဲ့ပါတယ်ဒါအခုဆိုရင်သူကပို့ပြီးတော့မှဆိုးရွားလာပြီးတော့မှဒါကလေးမကြံလူကြီးမကြံအသက်ကြီးရဲ့အဖွားအိုမကြံဖုန်ကြီးမကြံအကုန်လုံးကိုလို့ပြစ်မှတ်ထားပြီးတော့လူမဆန်စွာနဲ့တပ်ဖြတ်နေရလူရက်တွေဖြစ်တယ်ပေါ့နော်ဒီနမ်နေကြီးရွာကဒါအခင်းကျင်းဆိုလို့ရှင်လက်ဒါအစုလိုက်အပြုံလိုက်တပ်ဖြတ်မှုလို့ပြောလို့ရပါတယ်ဒါဟာစစ်ရာဇွမ်းမှုဆောင်တဲ့ရာကျူးလွန်မှုလည်းဖြစ်တယ်လို့ကျမတို့ဒီလူသားမျိုးနွယ်ပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုလည်းမြောက်တယ်လို့ကျမတို့ပြောလို့ရပါတယ်ဆိုတော့ဒီလိုပြစ်မှုတွေကနေပြီးတော့ဘာကြောင့်ကင်းလွတ်ခွင့်ရနေတယ်လဲဆိုတော့ကဒီစစ်တပ်ကနေပြီးတော့ဆယ်စုနှစ်ပေါင်းများစွာကျမတို့တိုင်းသားဒေသတွေမှာကျူးလွန်ခဲ့တဲ့နိုင်ငံတကာရာဇဝတ်မှုတွေတဲ့လူမျိုးတွေတပ်ဖြတ်မှုတွေစစ်ရာဇဝတ်မှုတွေလူသားမျိုးနွယ်စုတွေပေါ်မှာကျူးလွန်ခဲ့တဲ့အဲကျူးလွန်မှုတွေရာဇဝတ်မှုတွေနော်ဒီလိုဆိုးရွားလို့နဲ့ရာဇဝတ်မှုတွေအတွက်နှစ်ပေါင်းမြောက်များစွာသူတို့ဟာအပစ်ဒဏ်ကနေပြီးတော့ကင်းလွတ်ခွင့်ရနေခဲ့တယ်တာဝန်ယူမှုတာဝန်ခံမှုဆိုတာကျမတို့မရှိခဲ့ဘူးကျမတို့ဒီနောက်ဆုံးပေါ့နော်ဒီ2019 2018မှာဒီရိုဟင်ဂျာတွေကိုစုလိုက်ပြုံအပြုံလိုက်တပ်ဖြတ်တာတွေနောက်ပြောဒီလူမျိုးတပ်ဖြတ်မှုတွေကျူးလွန်မှုတွေလုပ်တဲ့အခါမှာလဲအဲ့နောက်ပိုင်းမှာလဲကျမတို့တွေကဒီပြောစစ်တပ်ကိုအေးအေးယူနိုင်ရေးအတွက်ကိုအသုံခွန်ဆိုင်အလုပ်ခဲ့တယ်တို့ပေမဲ့ခုနလိုမျိုးနိုင်ငံတကာမှာရောပြည်တွင်းထဲမှာရောစစ်တပ်ကိုအေးအေးယူဖို့ကိစ္စနဲ့ပတ်သက်ပြီးရောဒါမနစ်မြှုပ်တဲ့လူတွေအတားအဆီးအဟန့်အတားတွေဖြစ်နေခဲ့တယ်အဲ့ဒီအရင်ကာလကိုကျမတို့ဆက်ပြီးသွားရမယ်ဆိုရင်ဒီ2017 2010 2017အတွင်းကူးပြောင်းရေးကာလဖြစ်လာတဲ့အခါမှာကျမတို့ကအဲ့ဒီအရင်တော့2009 2008 2009မှာလဲစစ်တပ်ကိုအေးအေးယူဖို့အတွက်နိုင်ငံတကာမှာ Commissions of Inquiry ပေါ့နော်အထူးဆောင်ဆိုင်ရေးကော်မရှင်ကိုဖွဲ့ပြီးတော့မှစစ်တပ်ကိုအေးအေးယူဖို့အတွက်ကိုကြိုးပမ်းမှုတွေအထောက်မှုတွေဖြစ်ခဲ့တယ်အဲ့ဒီအချိန်မှာခုနစစ်တပ်ကနေပြီးတော့နိုင်ငံရေးပြောင်းလဲလုပ်လိုက်တဲ့အပေါ်မှာနိုင်ငံရေးအပြောင်းအလဲပုံမှာဒီနိုင်ငံရေးကောင်းဆောင်တွေကနစ်မြောသွားပြီးတော့စစ်တပ်ရဲ့အရင်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေကိုကျမတို့အပြစ်ပေးအေးအေးယူဖို့အတွက်ကိုပြက်ကွက်ခဲ့တယ်။အဲ့ဒီအပေါ်မှာအာတိတတွေမဖြစ်ခဲ့ကြဘူး။အဲ့ဒီပုံမှာအာထုတ်ကြိုးပမ်းမှုတွေမရှိခဲ့ကြဘူး။ဆိုတော့တစ်ချိန်မဟုတ်၊နှစ်ချိန်မဟုတ်၊သုံးချိန်မဟုတ်စစ်တပ်ကဒီလိုအချိန်အခါကဆိုးရွားတဲ့ရာဇဝတ်မှုတွေကျူးလွန်ပြီးတော့မှကျမတို့လွတ်မြောက်နေတယ်၊သူ့အနေနဲ့ကင်းလွတ်ခွင့်တွေရနေတဲ့အခါကျတော့ဒီလိုအခုလိုမျိုးဆိုးရတဲ့ဒီထက်ပိုဆိုးရတဲ့ရာဇဝတ်မှုတွေကိုကျူးလွန်ဖို့ဆိုတဲ့အခါမှာသူ့အတွက်ဝင်မလေးတော့တဲ့ပုံစံမျိုးဖြစ်သွားတယ်ဆိုတော့စစောင့်ကနိုင်ငံတကာရာဇဝတ်ခုံရုံးလို့နိုင်ငံတကာကနေပြီးတော့ဘာကြောင့်တရားအရေးယူမှုမရှိသေးတယ်လဲဆိုတဲ့ဟာကိုပြန်ကောက်ရမယ်ဆိုရင်ဒါပြည်တွင်းကနေပြီးတော့စစ်တပ်ကိုအရေးယူဖို့လှုပ်ရှားမှုနဲ့နိုင်ငံတကာရဲ့ဒီလှုပ်ဆောင်နိုင်မှုဟာဆိုလို့ရှိရင်အချူညီမျှပါတယ်ပြည်တွင်းကနေပြီးတော့ဂျိုးပန်းမှုများလေလေကျမတို့ပြည်သူတွေကနေပြီးတော့စစ်တပ်ကိုအရေးယူဖို့ဂျိုးပန်းမှုတွေများလာလေလေကျမတို့ရဲ့နိုင်ငံရေးကောင်းဆောင်တွေကဒါဒီတောင်းယူမှုတောင်းဝန်ခံမှုနဲ့တရားမျှတမှုပေါ်ဆောင်မှုရဲ့အရေးပါမှုကိုသိလာလေလေဂျိုးပန်းမှုများလာလေလေကျမတို့နိုင်ငံတကာကနေပြီးတော့စစ်တပ်ကိုအရေးယူနိုင်ဖို့နီလန်ဟာနီလာလေးလေးဖြစ်ပါလိမ့်မယ်။ဒီရင်တော့ဂျိုးပန်းမှုတွေရှိခဲ့ပြည်တွင်းရဲ့နိုင်ငံရေးကောင်းဆောင်တွေကဒါကိုအရေးမကြီးဘူးလို့ထင်ခဲ့ကြတယ်။ကန့်ကွက်မှုတွေရှိခဲ့ဆိုနိုင်ငံတကာမှာဒါကိုလှုပ်ချင်တဲ့လူလည်းရှိသလိုမလှုပ်ချင်တဲ့လူတွေလည်းရှိတယ်။ဆိုတော့ခါကြကြံ့ကြာမှုတွေဖြစ်နေတာပေါ့နော်။ဆိုအခုအချိန်မှာကျွန်မမြင်တာကတော့ကျွန်မအနေနဲ့ပြောရမယ်ဆိုရင်ကျွန်မတို့ကစစ်တပ်ကိုအရေးယူဖို့လိုရဲဆိုတာကိုနားလည်ဖို့သဘောပေါက်ဖို့လိုရဲအခုချိန်မှာသဘောပေါက်နေကြပြီလို့ထင်တယ်။တစ်ချိန်တည်းမှာပဲအဲ့အတွက်ကိုအားထုတ်မှုတွေရှိဖို့လိုတယ်။ပြည်သူကနေစပြီးခေါင်းဆောင်ပိုင်းတွေအထိဒီအတွက်ကိုအားထုတ်မှုရှိဖို့လိုရဲ။ဆိုလို့ရှိရင်တော့နိုင်ငံတကာရဲ့process တွေကတဖြည်းဖြည်းနဲ့ဖြစ်လာလိမ့်မယ်။
လောလောဆယ်တော့ဒီရိုဝင်ဂျာတွေအပေါ်မှာကျူးလွန်ခဲ့တဲ့လူမျိုးတုံးတပ်ဖြတ်မှုကိုအမိပြုပြီးတော့ကျမတို့အဲဒီနိုင်ငံတကာမှာစုံစမ်းစစ်ဆေးမှုတွေရှိနေပြီးတော့တရားရုံး process နှစ်ခုသုံးခုရှိနေတာကိုတွေ့ရတယ်ပေါ့နော်အဲဥပမာဆိုရင်ကုလသမဂ္ဂကနေပြီးတော့မှလိုရတော့စုံစမ်းစစ်ဆေးရေး mission ကိုဖွဲ့စည်းခဲ့တယ်ပေါ့နော်ဒါတွေဟာဆိုလို့ရှိရင်အရင်တော့ဒါကျမတို့လူခွင့်လှုပ်ရှားသူတွေဖွဲ့စည်းတော်တော်များများအကျိုးပန်းမှုတွေကတဆင့်ဖြစ်လာတဲ့အရာတွေဖြစ်ပါတယ်ဆိုတော့အခုအဲ့ဒီအဖွဲ့အစည်းကိုဆိုလို့ရှိရင်ကျမတို့ကအခုဖြစ်နေတဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးစုံစမ်းစစ်ဆေးဖို့ပူးပေါင်းဆောင်ရွက်မှုတွေပံ့ပိုးမှုတွေစသဖြင့်လှုပ်ဆောင်နေတဲ့ဟာတွေရှိပါတယ်အလားတူပဲအဲဒီအဖွဲ့အစည်းဟာဆိုလို့ရှိရင်အခုလောလောဆယ်ဖြစ်နေတဲ့ဒီကော်မရှင်ပေါ့နော်အဲကော်မရှင်အောင်ဖြစ်တဲ့ mission ပေါ့နော်ဒီ mission ဟာဆိုလို့ရှိရင်ဒါလက်ရှိဖြစ်နေတဲ့အခြေအနေတွေကိုလည်းသူတို့ကစုစည်းပြီးတော့မှုတွေကိုပြင်ဆင်ထားမှာဖြစ်ပါတယ်တစ်ချိန်မှာကျမတို့မှာပြီးပြည့်စုံတဲ့ခုံယုံတွေရှိလာပြီဆိုလို့ရှိရင်เนาะအဲ့ဒီကိုဒီအမှုတွေကိုသူကလွှဲပေးရမယ်သူ့ရဲ့ mandate ဖြစ်တယ်ပေါ့เนาะဆိုတော့ဒီ IIMM လို့ခေါ်တဲ့ကုလသမဂ္ဂရဲ့လွတ်လပ်သောစုံစမ်းရေး mission ကအဲ့အလုပ်ကိုလုပ်နေရပေါ့เนาะတစ်ချိန်တည်းမှာပဲဒီနိုင်ငံတကာရာဇဝတ်ခုံရုံးမှာဆိုလို့ရှိရင်လည်းဒါရိုဝင်ဂျာတွေကိုလူမျိုးရုံးတက်ဖြတ်ပြီးတော့ဒီ force deportation ပေါ့နော်အတင်းအဓမ္မဒီတိုင်းပြည်နဲ့နှင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးမှုတွေလုပ်နေတာတွေရှိရဲ့ပြီးလို့ရှိရင်အာဂျင်တီးနာတရားရုံးမှာလည်းနိုင်ငံတကာ universal jurisdiction အောက်ကနေပြီးတော့ဒီတရားစွဲဆိုထားတဲ့အမှုရှိသလိုအခုဂျာမနီမှာဆိုလို့ရှိရင်လည်းဒီစစ်တပ်ရဲ့လှုပ်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့တရားစွဲဆိုထားတဲ့အမှုတွေရှိရဲ့ပြောရမယ်ဆိုရင်နိုင်ငံတကာရာဇဝတ်ကြောင်းရတရားစီရင်ဖို့အတွက်ကိုလှုပ်ရှားမှုတွေရှိနေပြီးတော့လောလောဆယ် process ကလည်း3ခုရှိနေတဲ့ဟာကိုတွေ့ရတယ်ပေါ့နော်နောက်ခါကျတော့ကျမတို့ဒီ ICJ လို့ခေါ်တဲ့ International Court of Justice ပေါ့နော်ကမ္ဘာတရားခုံရုံးကုလသမဂ္ဂအောက်ကဒီကမ္ဘာတရားခုံရုံးမှာဆိုလို့ရှိရင်လည်းဒါဂမ်ဘီယာကနေပြီးတော့ဆွဲဆိုထားတဲ့ genocide အမှုရှိရပေါ့နော်ဆိုတော့ဒီအမှုတွေရရှိခြင်းနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီအမှုတွေဒီ ICJ ပေါ့နော်ဒီဂမ်ဘီယာကနေဆွဲဆိုထားတဲ့အမှုပါဆိုလို့ရှိရင်တော့ဒါရာဇဝတ်မှုမဟုတ်ဘူးသို့တော့စစ်တပ်ကဒီလိုမျိုး genocide ကိုကျူးလွန်ခဲ့တယ်ဆိုလို့ရှိရင်တော့ဒါကျူးလွန်ခဲ့တယ်ဆိုပြီးတော့တရားရုံးကနေပြီးတော့မှအမိန်ထုတ်တယ်ပေါ့နော်နောက်ဆုံးစီရင်ချက်ထုတ်တယ်ဆိုလို့ရှိရင်တော့ကျန်တဲ့ရာဇဝတ်ကြောင်ရတရားစီရင်မှုတွေမှာပို့ပြီးတော့အကောင့်လာလိမ့်မယ်ပို့ပြီးတော့မှမြန်ဆန်လာမယ်ပေါ့နော်ဆိုတော့ဒီအမှုတွေဟာခုံရုံးတစ်ခုနဲ့တစ်ခုတရားရုံးတစ်ခုနဲ့တစ်ခုစုံစမ်းစစ်ဆေးမှုတစ်ခုနဲ့တစ်ခုဟာချိတ်ဆက်နေပါတယ်တစ်ခုအကောင့်လာလိမ့်လေကျန်တဲ့ဟာတွေအကုန်လုံးလည်းအကောင့်သွားမယ်ပို့မှုပြီးတော့မြန်ဆန်သွားမယ်ပေါ့เนาะဆိုတော့လောလောဆယ်ကျမတို့ရဲ့အာတာချက်ကဒီလိုဟိုတရားရုံး process တွေရှိနေတယ်စုံစမ်းစစ်ဆေးမှုတွေရှိနေတယ်ဆိုတဲ့ဟာကကျမတို့တမ်းပြည့်အတွက်အာတာချက်ဖြစ်တယ်ဒီဟာတွေကိုအမိပြုပြီးအကြောင်းပြုပြီးဒီဟာတွေကိုလောလောဆယ်လက်ရှိရှိနေတဲ့ process တွေကိုအားကောင်းအောင်ပံ့ပိုးနိုင်ဖို့လိုတယ်ပေါ့เนาะကျမတို့ NUG ကနေစပြီးတော့တော်လှန်ရေးမှာပါဝင်နေတဲ့လူတွေအနေနဲ့ဒီ process တွေမှာဘယ်လိုပါဝင်မလဲဘယ်လိုအားပေးမလဲပေါ့เนาะဘယ်လိုအားပေးနိုင်ဖို့လိုတယ်အဲ့ဒါဆိုလို့ရှိရင်တော့ကျမတို့ကဒီထက်ပိုပြီးတော့ကြီးမားတဲ့ဒီတရားရေး process ပေါ့နော်တရားရေးရန်နေရာတွေဖြစ်လာနိုင်ဖို့ဟိုမျှော်လင့်ချက်ရှိရလို့ကျမတို့မြင်နေပေါ့နော်ဘာကြောင့်လဲဆိုတော့လောလောဆယ်ရှိနေတဲ့တရားရေးရန်နေရာတွေတရားရုံးတွေရဲ့ဒီလုတ်ပိုင်ခွင့်အာဏာတွေဟာဆိုလို့ရှိရင်ကန့်သတ်မှုတွေရှိနေတယ်ပြည့်ပြည့်စုံတဲ့ရာဇဝတ်တရားရုံးကြီးအနေနဲ့မပေါ်လာသေးဘူးအထူးသဖြင့်ဒီနိုင်ငံတကာရာဇဝတ်ခုံရုံး ICC ကနေပြီးတော့ICC မှာရှိနေတဲ့ process ဟာဆိုလို့ရှိရင်လည်းဒါ force deportation ဆိုရဲအမှုတစ်ခုကိုအခြေပြုပြီးတော့စုံစမ်းစစ်ဆေးမှုလုပ်တာဆိုတော့သူ့ရဲ့ jurisdiction ပေါ့နော်လောက်ပိုင်ခွင့်အာဏာဟာဆိုလို့ရှိရင်အမတန်ကြီးမြောင်းတယ်မြန်မာပြည်ဟာ Rome Statute ကိုလက်မှတ်ထိုးထားတဲ့နိုင်ငံမဟုတ်တဲ့အခါကျတော့ကျွန်တော်တို့အမှုကိုဒီမြန်မာပြည်မှာဖြစ်နေတဲ့ဒီရာဇဝတ်မှုတွေအကုန်လုံးပေါ့နော်စစ်တပ်ရဲ့ကျူးလွန်မှုတွေအကုန်လုံးကိုကျမတို့ကတွားပြီးတော့မှတရားစွဲဆိုလို့မရဘူးတင်လို့မရဘူး security council ကနေပြီးတော့ကုလသမဂ္ဂရဲ့လုံခြုံရေးကောင်စီကနေပြီးတော့ refer လုပ်မှပဲရမှာဖြစ်တယ်ဆိုတော့အဲ့ဒီ process ကကျမတို့အတွက်အမတန်မှ
ကြီးမားတဲ့အဟံတားပေါ့နော်ကျွန်တော်တို့အနေနဲ့ပိုပြီးရောမှ holistic ဖြစ်တဲ့ပြီးပြည့်စုံတဲ့အလုံးစုံရာဇဝတ်ခုံပြုံးတစ်ခုဖြစ်လာဖို့ဆိုလို့ရှိရင်ခုန security council က refer လုပ်မှရမယ်ဆိုတဲ့ဟာကကျွန်တော်တို့အတွက် challenge ဖြစ်တဲ့အဟံတားဖြစ်တဲ့တို့တော့ညာလေကျွန်မအနေနဲ့မြင်တာကလောလောဆယ်က ICC မှာ process ရှိနေတယ်တခြားရုံးတွေရဲ့စီရင်မှုတွေလည်းရှိနေတယ် process တွေလည်းရှိနေတဲ့အခါကျတော့တစ်ချိန်မဟုတ်တစ်ချိန်ရှိတဲ့နည်းလမ်းတွေအသုံးပြုပြီးကျွန်တော်တို့ဆက်ပြီးတွန်းမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှအလုံးစုံနဲ့ဒီရာဇဝတ်တရားစီရင်ရန်နေရာတစ်ခုဖြစ်လာမယ်လို့ကျွန်တော်ယုံကြည်ရပေါ့နော် ICC မှာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်အသက်တစ်ခုအနေနဲ့ပဲဖြစ်ဖြစ်ပေါ့အသက်ကတော့ကျွန်တော်တို့ပြောမယ်ဆိုရင်ခက်ခဲပါတယ်အဲ ICC မှာပဲဖြစ်နိုင်ခြေကတော့ပိုရှိတယ်နည်းနည်းတော့တွန်းရမှာပေါ့နော်ခက်ခဲတယ်ပေါ့နော် NUG ကလည်းသူကနေပြောလောလောဆယ် ICC ကိုဒီ Rome Statute ရဲ့ Article 13 ကိုလက်မှတ်ထိုးပြီးတော့12.3ကိုလက်မှတ်သူတို့အနေနဲ့လက်ခံနေဆိုပြီးတော့ ICC ရဲ့ jurisdiction ကိုလက်ခံနေဆိုပြီးတော့ကန့်လန့်ထားတာ support ထားတာမျိုးလည်းရှိရပေါ့နော်ဆိုတော့ကျွန်တော်တို့ကရှစ်ဆက်ပြီးတော့စူးစမ်းမယ်ဆိုရင်တော့တနည်းမဟုတ်တနည်းနီးလန့်တော့ပေါ်လာပါလိမ့်မယ်အဲဒါမဲ့တေချာတာကတော့တော်လန်ကြီးပြီးသွားရင်တက်လာတဲ့အစိုးရကနေပြီးတော့ Rome Statute ကိုမြန်မြန်လက်မှတ်ထိုးနိုင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကအခုကျူးလွန်ခဲ့တဲ့ကျူးလွန်မှုတွေအားလုံးကိုစီရင်ဖို့အတွက်နီးလန့်ပို့ပြီးတော့မှပွင့်သွားမယ်လို့တော့မြင်ပါတယ်ရှင့်ဟုတ်ဆိုတော့ခဏခဏဆရာအမကဒီနိုင်ငံတကာခုံရုံးရဲ့ process တွေနဲ့ပတ်သက်ပြီးတော့တရားရှင်းပြသွားတယ်ဆိုတော့လေဒီနိုင်ငံတကာခုံရုံးမှာပေါ့နော်တရားစွဲဆိုဖို့အတွက်ဆိုရင် documentary ဒီ documentation တွေအများကြီးတရားလုပ်ဖို့လိုတယ်ဆိုတာဟာတရားပြောသွားတယ်ဆိုတော့ဘသူတွေကဥဆောင်လုပ်ဖို့လိုလဲပေါ့နော်ဘယ် stakeholder တွေဘယ်ဖွဲ့စည်းတွေကဥဆောင်လုပ်ဖို့လိုလဲတာဝန်ခံပြီးတော့ဒီကိစ္စတွေကိုလှုပ်ဆောင်ဖို့လိုတယ်လို့ဆရာမမြင်တယ်ဟုတ်ကဲ့ပါကျွန်တော်တို့မှတ်တမ်းတင်မှုကအမတန်မှအရေးကြီးပါတယ်ပေါ့နော်ဟိုဖြစ်နိုင်တယ်ဆိုရင်ကျမကလေအခုလုံနေတဲ့ဖွဲ့စည်းရရှိရကိုထူကိုထပေါ့နော်ဥမာကိုလုံနိုင်တဲ့ဖွဲ့စည်းရကိုထူကိုထလုံနေရရရှိရဒါပေမဲ့အဲ့အရာတွေကိုကျမတို့ standardize လုပ်နိုင်ဖို့လိုပါတယ်standardize ကျမတို့ကသတင်းအတွက်မှတ်တမ်းတင်တာနဲ့လူခွင့်ရေးမှတ်တမ်းတင်တာမတူပါဘူးဒါတော့မှလူခွင့်ရေးမှတ်တမ်းတင်တာနဲ့သက်သေဖြစ်ကျမတို့အကျုံးဝင်ဖို့မှတ်တမ်းတင်ပုံချင်းမတူဘူးပေါ့နော်ဆိုတော့အမတန်မှဒါဟာရှုပ်ထွေးတဲ့ process ဖြစ်ပါတယ်တက်တည်ဖြစ်မှတ်တမ်းတင်ဖို့ဆိုလို့ရှိရင်ဒါအမတန်မှစစ်စစ်ပြီးတော့စစ်စစ်မှုပေါင်းမျိုးစုံဖြတ်ပြီးတော့လာတာဖြစ်တယ်ပေါ့နော်ဆိုတော့လေဟိုဖြစ်နိုင်တယ်ဆိုရင်ကျွန်မအနေနဲ့ကကိုတူကိုတာလုပ်နေတဲ့ဖွဲ့စည်းတွေကိုလည်းကိုယ့်ရဲ့လုပ်တွေကို standardize လုပ်နိုင်ဖို့လိုတယ်ပေါ့နော်ပြီးလို့ရှိရင်ဒီလိုမျိုးဟိုဖြစ်နိုင်ရင်ဒီလိုမျိုးရှေ့နေရေးပါတွေနဲ့နည်းနည်းတိုင်ပင်ပြီးတော့မှဘလို့မျိုး evidence တွေတက်တွေကိုကျွန်တော်တို့စုစည်းနိုင်မလဲဆိုတဲ့ဟာမျိုးတွေကိုသိထားအောင်လုပ်နိုင်ကြရင်ကောင်းတယ်ပေါ့နော်အဓိကတော့ကျွန်တော်တို့ video file တို့ဓာတ်ပုံတို့အဲ့အမျိုးတွေတွေ့ရဆိုလို့ရှင်လဲလေဟို Facebook တို့ဘာလို့ကနေပြီးတော့ပြန် download ယူတာမျိုးတို့မဟုတ်ဘဲနဲ့တကယ်လို့ရိုက်ထားတဲ့လူကနေပြီးတော့ဓာတ်ရိုက်ဒီမျိုး file မပြောင်းမဲနဲ့ချိန်နိုင်တဲ့ဟာမျိုးတွေပေါ့နော်ဥပမာ email ရဲ့နေသိမ်းမလားပေါ့အဲ့လိုမျိုး file တွေရော့ resolution တွေရော့သွားတာမျိုးမဟုတ်ဘဲနဲ့ဘယ်ကနေရတယ်လဲဘယ်သူကနေပြီးတော့ရိုက်ထားတယ်လဲဘယ်နေရာမှာရိုက်ထားလေစသဖြင့်ဒီလိုမျိုးတိတိကျကျခိုင်ခိုင်လုံးလုံးဓာတ်ပုံတစ်ခုရှိရဆိုအဲ့ဓာတ်ပုံရင်ဘယ်ကနေလာတယ်လဲဗီဒီယိုတစ်ခုရှိရဆိုဗီဒီယိုဟာဘယ်ကနေလာတယ်လဲအထောက်ထားတစ်ခုရရဆိုဒီအထောက်ထားဘယ်ကရတယ်လဲဆိုရဲဟာအသေးစိတ်ခြေရခံနိုင်တဲ့မှတ်တမ်းတင်မှုမျိုးတွေရှိဖို့လိုတယ်ပေါ့နော်ဆိုတော့နည်းနည်းလေးဒါမျိုးတွေအာရုံစိုက်နိုင်ကြရင်ကောင်းတယ်။အဲနောက်ပြီးတော့နည်းနည်းကျကျပြင်းပြန်လုပ်နိုင်တာအခုကတော့ဒီ NUG ကနေပြီးတော့လုပ်နေတာလည်းရှိတယ်။လူခွင့်ရေးဖွဲ့ကြီးတွေကတော့ကျွန်တော်တို့ကလုပ်နေကြပါပဲပေါ့နော်။ဒါပေမဲ့အခုနောက်ပိုင်းတော့ဒါ NUG ရဲ့မိုဟာနေပြီးတော့လူခွင့်ရေးဝန်ကြီးဌာနကနေပြီးတော့လုပ်နေတယ်လို့လည်းကျွန်မကြားကြားမိတယ်ပေါ့နော်။ဆိုတော့သူတို့ပဲအဆင့်ထိကျကျပြင်းပြန်လုပ်နေရတော့သိချာမသိဘူး။ဆိုတော့သူတို့အနေနဲ့ကလည်းခုနကတော့တတိချာချာတခြားအဖွဲ့ဒီအောက်ခြေမှာကျမတို့အင်တာနက်တွေမရောက်နိုင်တဲ့နေရာတွေမှာလူတွေထားပြီးတော့မှတတိချာချာမှတ်တမ်းတင်နိုင်တယ်ဆိုလို့ရှိရင်ရေရှည်မှာကျမတို့အသွင်ပြောင်းရေးတရားမျှတမှုကာလတွေမှာဆုံးရှုံးသွားတဲ့လူတွေအတွက်တရားမျှတမှုနဲ့ဒီတခြားသောကုစားမှုတွေလုပ်ပေးနိုင်တဲ့အခါတွေမှာအမတန်မှဒါအသုံးဝင်မှာဖ
ဖြစ်တယ်ပေါ့နော်ဆိုတော့ဟိုဖြစ်နိုင်ရင်တော့လေအဲနောက်အဲတည်တည်ချာချာလေးအကုန်လုံးမှတ်တမ်းတင်စီကြမှာတယ်မှတ်တမ်းတင်မှုရဲ့အရေးပါမှုကအမတန်မှကြီးရဲ့ပေါ့နော်ပြီးလို့ရှင်ကျမတို့အခုကကျမတို့တွေ့အတချက်ကခုနပြောသလို double i double m ပေါ့နော်ကုလသမဂ္ဂရဲ့အဲစုံစမ်းစစ်ဆေးရေးမရှင်ရှိနေတဲ့အခါကျတော့အဲ့ဒီအဖွဲ့အစည်းကိုလည်းတိုက်ရိုက်ပေးပို့လို့ရတယ်ပေါ့နော်ဒါပေမဲ့အဲ့ဒီအဖွဲ့အစည်းကိုပေးပို့ရဆိုလို့ရှင်လည်းခုန Facebook ကနေရလာတဲ့အရာတခုကိုပေးပို့တာမျိုးထက်ခုနကိုကတေးချမှတ်တမ်းတင်ထားတဲ့အရာမျိုးကိုပေးပို့ရဆိုရင်သူတို့အတွက်လည်းပို့ပြီးတော့အကျိုးရှိရပေါ့နော်သူတို့ပြောပါတယ်တိတ်နဲ့ချီရဲ့မှတ်တမ်းတွေရပါတယ်တဲ့ဒါပေမဲ့အကုန်လုံးကအသုံးဝင်ခြင်းမတက်တည်အနေနဲ့အသုံးဝင်ခြင်းမဝင်မယ်ပေါ့နော်ဆိုတော့တက်တည်အနေနဲ့အသုံးဝင်နိုင်တဲ့မှတ်တမ်းတင်မှုလေးတွေလုပ်ပြီးတော့မှသူတို့နဲ့လည်းပူးပေါင်းဆောင်ရွက်နိုင်တယ်ဆိုလို့ရှိရင်အဲကောင်းပါတယ်လို့ပေါ့